အားလုံးပဲမင်္ဂလာပါ idea channel ကနေပြီးတော့ကျွန်တော်ပြန်လဲကြိုဆိုလိုက်ပါတယ်အခုကျွန်တော်သင်ပေးမယ့်အကြောင်းလေးကတော့ကျွန်တော်တို့ movie application လုပ်နေလေးပဲဖြစ်ပါတယ်ဒီ movie application မလုပ်ခင်ကျွန်တော်တို့firebase နဲ့ sketchware application တွေကိုကျွန်တော်တို့ချိတ်ဆက်ရမှာပဲအားကြောင့်မို့အဲ့ဒီ firebase နဲ့ sketchware application ချိတ်ဆက်နေကိုကျွန်တော်ခုဒီ video လေးမှာပြောပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒါဆိုရင်တော့စလိုက်ရအောင်ဗျာအရင်ဆုံးကျွန်တော်တို့ browser တစ်ခုကိုသွားဖို့လိုပါတယ်ကျွန်တော် line ဖွင့်လိုက်မယ် line ဖွင့်ပြီးတော့ကျွန်တော် browser တစ်ခုကိုသွားလိုက်မယ်တွားပြီးတော့ကျွန်တော်တို့ browser မှာ firebase လို့ရေးလိုက်မယ်အဲ့ဒါဆိုရင်ရပါတယ်ဒါဆိုရင် firebase လို့ရေးလိုက်မယ်ရှာကြည့်လိုက်မယ်ပေါ့ဒါဆိုရင်ကျွန်တော်ဒီမှာဒီဟာလေးပါဒီ website ကလေးပါ firebase.google.com အဲ့ဒါလေးကိုကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်တော့ဒီနေရာလေးရောက်ရှိတော့ပါပြီကျွန်တော်တို့ဒီဟာ Google account ရှိရဆိုရင် Google account လေးနဲ့အပါလေးပဲချိတ်ဆက်လိုက်အောင်ပါပဲကျွန်တော်ဒါဆိုရင် create a project ဆိုပြီးတော့ကျွန်တော်နှိပ်လိုက်မယ်ဒါဆိုရင် project name ကိုကျွန်တော်တို့နာမည်ပေးမယ်ကျွန်တော် project name ကို movie လို့ပေးလိုက်မယ်အဲ movie ရတယ်ဒါကျွန်တော်ပြီးတော့ဒီနေရာလေးကိုအမှန်ချပေးမယ်ပြီးတော့ကျွန်တော် continue ကိုလေးနှိပ်လိုက်မယ်နောက်ပြီးတော့ continue ကိုပဲဆက်နှိပ်လိုက်မယ်ဒီဟာကိုကြောက်လေ United States ဆိုတဲ့ဟာကိုဘာမှမပြောင်းပါဘူးဒီ United States ပဲထားလိုက်မယ်ဒီ United States ဆိုတဲ့ဟာကိုဘာမှမပြောင်းပါဘူးနောက်ပြီးတော့ဒီဟာလေးကိုလည်း accept ပေးလိုက်မယ်အမှန်ချလေးပေးလိုက်မယ်ဒီဟာလေးပါအဲ့ဒါလေးအမှန်ချပေးပြီးတော့ကျွန်တော်တို့ create project လုပ်လိုက်မယ်ဒါဆိုရင်ခဏဆောင်းလိုက်ပါဒါ project ကိုဖန်တီးနေတာပါတိတ်လိုက်မကောင်းလို့ပါဒါဆိုရင်ရပါပြီဒါ ready ဖြစ်သွားပြီတဲ့ your new project is ready တဲ့ဒါဆိုရင်ကျွန်တော်တို့ဒီ continue လေးကိုနှိပ်လိုက်မယ်ကြည့်လိုက်မယ်ဟာဒါဆိုရင် refresh လုပ်ပါပြီဒါဆိုရင်ခုနကကျွန်တော်တို့ဖန်တီးခဲ့တဲ့ project လေးဒီထဲမှာလာပေါ်မှာဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်တို့ဒါဆိုရင် movie project ထဲကိုရောက်ရှိသွားပါပြီအဲ့ဒါဆိုရင်ကျွန်တော်တို့လောက်စရာတစ်ခုရှိပါတယ်ဒီဟာလေးပါဒီ Android ဆိုတာလေးကိုရွေးဖို့ဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့က project ပဲဖန်တီးရသေးတာပါကျွန်တော်တို့ application ဖန်တီးဖို့လိုပါသေးတယ်အဲဒါကြောင့်မို့ဒီ Android icon လေးကိုနှိပ်လိုက်မယ်ဒါဆိုရင်ဒီနေရာရောက်ရှိသွားပါပြီဒီနေရာလေးမှာကျွန်တော်တို့ဖန်တီးမဲ့ application ရဲ့ package name ကိုရေးရမှာဖြစ်ပါတယ် control ကျွန်တော် movie လို့ရေးလိုက်မယ် control movie လို့ပဲရေးလိုက်မယ်ကျွန်တော် my Android application ဒါကကျွန်တော် movie လို့ကျွန်တော်ရေးလိုက်မယ်ဒါနာမည်ပေးတာပါဒီကဘာမှဒီနေရာလေးမှာကျွန်တော်ဘာမှရေးရမလို့ပါဘူးဒီနေရာလေးပါအဲ့နေရာလေးကဘာမှရေးရမလို့ကျွန်တော်ပြီးတော့ register app ဆိုတာလေးနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ခုနကကျွန်တော်တို့ဖန်တီးခဲ့တဲ့ project ထဲမှာနောက်ထပ် application တစ်ခုကိုပေါင်းထည့်တာဖြစ်ပါတယ်သူပြထားတဲ့ဒီဟာလေးကိုဒါနှိပ်ရပါဘူးဒါအောင်မနှိပ်ရဘူးเนาะကျွန်တော်တို့ဒီအောက်ကိုဆွဲချမယ်ဒီအောက်ဆွဲချပြီးတော့ဒီဟာလေးကိုနှိပ်ဆိုတာလေးကိုနှိပ်လိုက်မယ်ဒါကိုလည်းဘာမှလုပ်ဆရာမလိုပါဘူးအောက်ကိုဆွဲချပြီးတော့နှိပ်ဆိုတာလေးကိုဆက်နှိပ်လိုက်မယ်ဒါပြီးတော့ကျွန်တော်တို့နေဒီဟာလေးနှိပ်လိုက်မယ် continue to console ဆိုတာနှိပ်လိုက်မယ်ဒါဆိုရင်ဒီမဲ့ခုနကဘာမှမပြတဲ့ဟာဒီခု1 app ဆိုပြီးတော့ဒီမှာဒီဝင်လေးထဲမှာပြနေတာဖြစ်ပါတယ်အဲဆိုရင်ကျွန်တော်အဲ့ဒါဆိုရင်ဒီအဲ့ဟာလေးကိုနှိပ်လိုက်မယ်ခုနကကျွန်တော်ပြတဲ့ဒါဆိုရင်ဒီမှာကျွန်တော်တို့ရှိတဲ့ application လေးကိုပြရဖြစ်ပါတယ်ကျွန်တော်အဲ့ဒါလေးကိုလုပ်ဖို့အတွက်ကျွန်တော်ဒီ setting ပုံလေးကိုနှိပ်လိုက်မယ်setting ပုံလေးကိုနှိပ်လိုက်ရင်ဒါဆိုသူအဲ့ဒီ application လေးရဲ့ setting ထဲကိုရောက်ရှိသွားမှာဖြစ်ပါတယ်ဒါဒီ setting တွေကကျွန်တော်တို့ဒီ firebase application နဲ့ကျွန်တော်တို့ရဲ့ sketchware application ကိုချိန်ရမယ့်ဟာတွေပါအရင်တော့ကျွန်တော်အဲ့ဒါကြီးမချိန်သေးပါဘူးကျွန်တော်ဒီညာလေး3စင်းကိုနှိပ်လိုက်မယ်ဒီအကြောင်းလေး3ကြောင်းကိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ဒီ bit ဆိုတာလေးကိုဝင်မယ်ဒီ bit ပါဒီ bit ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ကလုပ်ဖို့ကကျတော့ဒီအရင်ဆုံးအပေါ်ဆုံး authentication ဆိုတာလေးကိုနှိပ်လိုက်မယ်အဲ့ဒီ authentication ကဘာလို့လုပ်တာတုံးဆိုတော့ကျွန်တော်တို့ကထားပါတော့ chat application တွေပါရေးမယ်ဆိုရင်register လုပ်တာတွေပါရှိပါတယ်အဲ့ဒါကြောင့်မို့အဲ့ authentication ကိုလုပ်ရတာပါ movie application တွေပါဆိုရင်တော့လုပ်ရတော့မလို့အောင်ဒါကျွန်တော်ကသိအောင်လို့ပြောပြတာပါ
chat application တွေပါလောက်ချင်တဲ့သူတွေလည်းကျွန်တော်သိအောင်လို့ပြောပြတာပါဒီဟာလေးကိုနှိပ်လိုက်မယ်အပေါ်ဆုံးကဒီ email and password ဆိုတာလေးကိုခဲနံပုံလေးကိုနှိပ်လိုက်မယ်နောက်ပြီးတော့ကျွန်တော်တို့ enable ပေးလိုက်မယ်ဒါလေးကို enable ပေးပြီးတော့ save လုပ်နိုင်မယ်ဒါဆိုရင်ရပါပြီဒါဆိုရင်ဒီဟာလေးကခုနက disable ဆိုရဖြစ်နေတဲ့ဟာလေးက enable လို့ဖြစ်သွားပါပြီနောက်ပြီးတော့ကျွန်တော် anonymous ကိုနှိပ်လိုက်မယ် enable နှိပ်မယ် save နှိပ်မယ်ဒါဆိုရပါပြီဒီနှစ်ခုပဲဒီ channel ဟာလေးလည်းလုပ်လို့ရပါတယ်ဒီဟာတွေကကြတော့ကျွန်တော်တို့မဆိုင်ပါဘူးတကယ်လို့ game application တွေပါတယ်ဖန်တီးမယ်ဆိုရင်တော့ဒီ play game တွေပါတယ် Google တွေပါတယ်နဲ့ချိတ်လို့ရပါတယ် Facebook တွေပါတယ်နဲ့လည်းချိတ်လို့ရပါတယ်ဒါကြိုက်တာနဲ့ကျွန်တော်တို့ချိတ်ဆက်လို့ရပါတယ်ကျွန်တော်ကတော့ဒါအခြေခံလိုအပ်တဲ့နှစ်ခုကိုပဲပြောပြတာပါဟုတ်ပြီဒါဆိုရင်ကျွန်တော်တို့ခဏကဒီကျောင်း၃ကျောင်းကိုပဲပြန်လိုက်မယ်နောက်ပြီးတော့ကျွန်တော်တို့ real time database ကိုဝင်မယ်ခဏလေးဆောင်လိုက်ပါဒါဆိုရင်ကျွန်တော်တို့ real time database တွေကိုရောက်ရှိသွားပြီဒါဆိုရင် create database ဆိုတာလေးကိုနှိပ်လိုက်မယ်ကျွန်တော်တို့ database ဖန်တီးရမှာပါကျွန်တော်ရှင်းပြချင်တာတစ်ခုရှိပါတယ် firebase မှာကျတော့ကျွန်တော်တို့ database နဲ့ကျွန်တော်တို့ storage ဆိုပြီးနှစ်ခုရှိပါတယ် database ဆိုတာကျတော့ကျွန်တော်တို့စာတွေကိုတင်ဆက်တာပါကျွန်တော်တို့လိုအပ်တဲ့စာတွေပါတွေကို JSON ပုံစံနဲ့တင်ဆက်ထားတဲ့နေရာပါသူကကျတော့စာပုံစံတွေကြီးပါပဲအကုန်လုံး storage ဆိုတာကျတော့ဘာလဲဆိုတော့ကျွန်တော်တို့ဓာတ်ပုံတွေတခြား application တွေပါတယ်တင်ဆက်ခြင်းတယ်ဆိုရင်ကျွန်တော်တို့storage တွေကိုတင်ဆက်ရတာပါအဲကြောင့်မို့ကျွန်တော်တို့ firebase မှာ storage နဲ့ database ဆိုပြီးနှစ်ခုရှိပါတယ် database ကစာပုံစံတွေကိုတင်ဆက်တာပါ storage ကကျတော့ကျွန်တော်တို့ခုနကပြောသလိုပုံတွေဓာတ်ပုံတွေတခြား file တွေပါတွေကိုကျွန်တော်တို့တင်ဆက်ရတာပါဟုတ်ပြီဒီဟာကိုကျွန်တော်ဘာမှမပြောင်းမဲ့နဲ့နှိပ်လိုက်မယ်ဒါကိုလည်းကျွန်တော် enable လို့ပဲနှိပ်လိုက်မယ်ဘာမှမပြောင်းပါဘူးခဏလေးဆောင်ပါဒါဆိုရင်ဒီဟာလေးပေါ်လာပြီကျွန်တော်တို့ဒီမဲ့ setting ချင်းစရာတစ်ခုရှိပါတယ်ဒီဟာကျတော့ rule ဆိုတာလေးကိုနှိပ်လိုက်မယ် rule ဆိုတာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ setting ချင်းရမှာပါဒီနေရာမှာကျွန်တော်တို့ဒီမှာတွေ့မြင်နိုင်ပါတယ် font နှစ်ခုပါ .read and .write ဆိုပြီးတော့နှစ်ခုရှိပါတယ် read ဆိုတာကျတော့ကျွန်တော်တို့ဒီ database တဲ့ဟာတွေကိုကျွန်တော်တို့ user ကဖတ်တဲ့ဟာပါ user ဖတ်တဲ့ဟာပါ user application ထဲမှာအသုံးပြုပါ write ဆိုတာကျတော့ကျွန်တော်တို့ admin application ထဲမှာအသုံးပြုပါအဲ့ဒါဘာသဘောလဲဆိုတော့ကျွန်တော်တို့ဒါ permission သဘောမျိုးပါကြည့်လို့ဒီအောက်က write ဆိုတဲ့ဟာကိုဖော်ပေးထားမယ်ဆိုရင်ကျွန်တော်တို့ကဒီထက်ကိုလာပြီးတော့ admin application တွေကနေပြီးတော့ဒီထက်ကို data တွေရေးလို့မရပါဘူးတကယ်လို့ read ကိုဖော်ပေးထားမယ်ဆိုရင်လည်း user ကနေပြီးတော့ဒီထက်ကို data တွေရေးလို့မရပါဘူးအားကြောင့်မို့ကျွန်တော်တို့ကအသုံးပြုမှာကျတော့ user ရော admin ရောအသုံးပြုမှာဖြစ်တဲ့အတွက်ကျွန်တော်ဒီနှစ်ခုလုံးကို true ပေးလိုက်မယ်ဟုတ်ပြီဒီဟာလေးကို true ရေးလိုက်မယ်ဟုတ်ပြီနောက်ပြီးတော့အောက်က for ဆိုတဲ့ဟာကိုဖြတ်ပြီးတော့true ရေးလိုက်မယ်နောက်ပြီးတော့ publish တင်လိုက်မယ်ဒါဆိုခဏဆောင်ပါဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒါဆိုရပါပြီနောက်ပြီးတော့ကျွန်တော်တို့ဒီငကြောင်၃ကြောင်လေးကိုပြန်ဝင်မယ်နောက်ပြီးတော့ကျွန်တော်တို့ database ပြီးတော့store တွေပိုင်းကိုသွားမယ် store တွေပိုင်းဒီ store တွေဆိုတဲ့ဟာလေးကိုနှိပ်လိုက်မယ် store တွေမှာလည်းကျွန်တော်တို့ setting ချိန်ရမှာပါဟုတ်ပြီကျွန်တော် customer tag ကိုနှိပ်လိုက်မယ် next ကိုပဲနှိပ်လိုက်မယ် done နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့က creative report bucket ကိုဖန်တီးနေပါပြီကျွန်တော် store တွေဖန်တီးနေပါပြီဒါတော့ကျွန်တော်မြန်ပြောနေတာပါမြန်ပြောရတော့မှအချိန်ကတိတ်တော့အချိန်ကကြာနေပါတယ်ဗီဒီယိုရှင်းသွားမှာပါဆိုလို့ပါကျွန်တော်မြန်ပြောပေးတာပါဟုတ်ပြီဒီထက်ရောက်သွားရင်ကျွန်တော်ခုနကလိုပဲ rule တွေကိုဝင်လိုက်မယ်rule တွေဝင်ပြီးတော့ကျွန်တော်တို့ဒီအောက်က edit rule ဆိုတာလေးကိုနှိပ်လိုက်မယ်နောက်ပြီးတော့ကျွန်တော်တို့ဒီဘက်ကိုဒီဘက်ဘေးလေးကိုဆွဲရမယ်ဒီလိုဆွဲရမယ်မြားလေးတိုင်းဒီလိုဆွဲနောက်ပြီးတော့ဒီနောက်ဆုံးမှာ new ဆိုတာလေးကိုတွေ့ရမှာပါ null new ဆိုတဲ့ဟာလေးကိုကျွန်တော်တို့ကခုနကလိုပဲ true ပဲပေးလိုက်ပါမယ်
ဖြတ်ပြီးတော့ TRUE true ဒါဆိုရင်ရပါပြီနောက်ပြီးတော့ကျွန်တော်ခုနကလေးပဲ publish ဆိုတာလေးကိုနှိပ်လိုက်မယ်ရပါပြီဒါဆိုရင်ကျွန်တော်တို့ရဲ့ Sketchware application မှာအသုံးပြုဖို့အတွက်ကျွန်တော်တို့ firebase application ကိုကျွန်တော်တို့ဖန်တီးပေးပါပြီဒါဆိုရင် firebase နဲ့ကျွန်တော်တို့ရဲ့ application နဲ့ပဲချိတ်ဆက်ဖို့ပဲလိုပါတော့တယ်ဒါကြောင့်မို့ကျွန်တော်ခုနကအဲ့ထဲကိုပဲပြန်ဝင်လိုက်မယ်ဝင်ပြီးတော့ဒီတစ်ခါကျတော့ကျွန်တော်တို့ဒီ setting ပုံစံလေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့အပေါ်ဆုံးကဒီ project setting ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုခဏစောင့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ project setting တွေကိုရောက်တော့ပါပြီရောက်သွားရင်ကျွန်တော်တို့ user ရှိပါတယ်ကျွန်တော်တို့ Sketchware application တွေကိုပြန်သွားလိုက်မယ်ကျွန်တော် Sketchware application တွေကိုပြန်သွားမယ်ဟုတ်ကဲ့ကျွန်တော် Sketchware application တွေကိုဝင်လိုက်မယ်ဝင်ပြီးတော့ခဏလေးဆောင်ပါsorry ပါကျွန်တော် line ပိတ်ပေးလိုက်ပါမယ်ဘာလို့လဲဆိုတော့ Sketchware line ဖွင့်ထားရင်လောက်တာကြာလို့ပါဟုတ်ပါပြီကျွန်တော်ဒီမဲ့ဒီ movie admin ဆိုတဲ့ဟာလေးကိုကျွန်တော်ဖန်တီးထားတာပါအဲ့ဒါလေးကိုဝင်လိုက်မယ်ကျွန်တော်ဘာမှတော့မလုပ်ရသေးပါဘူးကျွန်တော်ဒါစမ်းဖို့အတွက်ကြိုးပြီးလောက်ထားမလို့ပါကျွန်တော်တို့ UI ဘိုင်းတွေရောပြောနေမယ်ဆိုရင်ကျွန်တော်တို့ဒီ CD ရဲ့တော်တော်လေးရှည်သွားမှာဖြစ်ပါတယ်အဲ့ဒါကြောင့်မို့ကျွန်တော် UI ဘိုင်းတွေကိုတော့ကိုကျွန်တော်လုတ်ပြီးတော့ပြပေးပါမယ်ဒါမလုပ်သေးပါဘူးကျွန်တော်ဒီဟာလေးကိုနှိပ်လိုက်မယ် Firebase နဲ့ချိတ်ဆက်ဖို့အတွက်ဒီဟာလေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော် library ထဲကိုဝင်မယ်ရောဘောဟာဒါလေးကိုမှန်ချစ်ပေးထားလိုက်မယ်ဒါကျွန်တော်တို့ application တစ်ခုဖန်တီးမယ်ဆိုရင်အဲ့ဒါကိုအမြဲတမ်းမှန်ချစ်ပေးထားလိုက်ပါပြီးတော့ကျွန်တော် Firebase ဆိုတဲ့ဟာကိုဝင်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာထည့်စရာ၃ခုရှိပါတယ် API key ရယ် app ID ရယ် project ID ရယ်အဲ့၃ခုဖြည့်ရရှိပါတယ်အဲ့ဒါကိုဘယ်ထဲကဖြည့်ရမလဲဆိုတော့ကျွန်တော်တို့ခုနကဒီ Firebase တွေကနေပြီးတော့ဖြည့်ရမှာဖြစ်ပါတယ် line ပိတ်ထားလို့ပါပြန်ဖွင့်လိုက်ပါမယ်ဟုတ်ပြီကျွန်တော်ဒီထဲကိုပြန်ဝင်လိုက်မယ်ပြန်ဝင်ပြီးတော့ခုနကကျွန်တော်တို့ user ရှိပါတယ်အဲ့ဒါတွေကတော့ project ID ဖြစ်ပါတယ် project ID ယူရမယ်လောလောဆယ်ကျွန်တော်တို့ဒီ project ID ကိုမယူသေးပါနဲ့ဘာလို့လဲဆိုတော့ဒီ project ID ကကျွန်တော်တို့ error တွေရှိတတ်ပါတယ်application မှာသုံးမရတာတွေပါတယ်ရှိတတ်ပါတယ်အဲ့ဒါကြောင့်မို့ဒီဟာကိုမယူသေးပါနဲ့ကျွန်တော်ဒီဟာကိုကြောပြီးတော့ကျန်တဲ့ဟာတွေကိုယူမယ်ဒီ web API key ကိုယူလိုက်မယ် sorry ပါဒီအောက်ကစာတွေပါသွားလို့ကျွန်တော်ဒီဟာကို copy ယူလိုက်မယ် copy ယူပြီးတော့ခုနကဒီ Sketchware application နဲ့ project ID ကိုဝင်မယ်ဝင်ပြီးတော့ပေးချလိုက်မယ် sorry ကျွန်တော်တို့ project ID မဟုတ်ပါဘူးဒီက API key ပါကျွန်တော်ယူလာတာ web API key ဆို API key ပါဒါ web API key လို့ဒီထဲမှာရေးထားပဲဒါပေမဲ့ဟိုက API key နဲ့ web API key နဲ့အတူတူပါပဲဟုတ်ပြီနောက်ပြီးတော့ကျတော့ကျွန်တော်တို့ app ID ယူဖို့ရှိပါတယ်ဒီ app ID မှာဒီအောက်ဆုံးမှာ app ID ဆိုတာလေးကိုယူမယ်ဒါလေးကိုလည်း copy ယူမယ်copy ယူလိုက်မယ်ယူပြီးတော့ဒီထဲက app ID ကိုတွားချမယ်ဒါဆိုရင်နောက်ထပ် project ID ပဲကျန်မှာတော့တယ် project ID ကဘယ်နေရာယူမလဲဆိုရင်ကျွန်တော်တို့ဒီ asset လေး30ကိုမြင်းချောင်းလေး3ချောင်းကိုပြန်နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ဒီမဲ့ဒီဟာလေးပါ real time database တွေကဟာ real time database ကိုတွားလိုက်မယ်ခဏစောင့်လိုက်ပါဒါဆိုရင်ကျွန်တော်တို့ယူရမှာတော့ဒီဟာလေးပါဒီမဲရောင်ဟာလေးပါဒီနားဒီဟာလေးပါအဲ့ဒါလေးကိုကျွန်တော်တို့ဖိလိုက်မယ်ဖိလိုက်ရင်ဒါဆိုရင်ဒီဟာလေးပေါ်လာပဲဒီဟာပေါ်လာရင်ကျွန်တော်တို့ copy link tag ဆိုတာလေးကိုယူရမယ်ဒီဟာလေးပါ copy link tag ပါအဲ့ဒါလေးကိုနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ copy ယူသွားပြီယူသွားပြီးတော့ခုနက project ID ထဲကိုသွားထည့်ရမှာပါပေးချလိုက်မယ်နောက်ပြီးတော့ဒါပြီးတော့ကျွန်တော် next ဆိုတာလေးကိုနှိပ်လိုက်မယ်ဒီနေရာမှာကျတော့ story bucket URL ဆိုတော့ပေါ်လာပါပြီဟုတ်ပြီအဲ့နေရာမှာလည်းကျွန်တော်တို့ဒီဟာလေးကိုပဲပြန်ထည့်ရပါတယ်ပြန်ထည့်လို့ရပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော် copy link test ယူလိုက်မယ်ယူပြီးတော့ကျွန်တော်တို့ပေးချလိုက်မယ်ဟုတ်ပြီအဲ့ဒါပြီးရင်ကျွန်တော်ဒီ next ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုရင်
save လို့ရပါပြီဒီ save ဆိုတာလေးကိုနှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ firebase ကခုနက off ဖြစ်နေတဲ့ဟာလေးကဒီမှာပြန် on သွားပါပြီ on ဖြစ်သွားပါပြီဒါဆိုရင်ကျွန်တော်တို့ firebase နဲ့ကျွန်တော်တို့ရဲ့ application ကိုချိတ်ဆက်ပြီးသွားပါပြီချိတ်ဆက်နည်းရတော့ပြီးသွားပါပြီနောက် video မှာကျွန်တော်တို့ရဲ့ movie application လေးကို admin application ကိုကျွန်တော်တို့စရေးတော့မှာဖြစ်ပါတယ်ဒီ video လေးကတော့ဒီလောက်ပါပဲကျွန်တော်တို့ရဲ့ movie application ကိုတော့ကျွန်တော်တို့မနက်ဖြန်ကြမှာကျွန်တော်တို့စရေးကြမှာဖြစ်ပါတယ်ဒီနေ့တော့ဒီလောက်ပါပဲကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပေးရဖို့တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်